ကျေးဇူးတော်ရှင်အေဂါမဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာကျောင်းတိုင်း၌6ရက်12လ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောတတရာနှင့်အုတ်စေဒပြုတ်၏ညအလုပေးတရားတော်ဝိပန်လာတဆန်ပါရဝိပဿနာသစ္စာပါဆိုရအနိစ္စမှာရှိအနိစ္စခန္ဓာကြီးအနိစ္စအဲ့ဒီအနိစ္စဖြစ်ပြနေတာကိုယ်ကညာနဲ့ကစူးစိုက်မကြည့်တော့ဟာအနိစ္စပဲလို့ထင်လိုက်အနိစ္စလို့ပဲမှတ်လိုက်အနိစ္စလို့မှတ်လိုက်လို့ရှင်ဟောတာမှတ်မှားပြီလို့သာအောင်မကြပါဘူးမမလို့ရှိရင်ဖြင့်ခုနကပြောခဲ့တဲ့တဏှာတို့မာနတို့ဒိဋ္ဌိတို့လိုက်တော့ပါမမနောက်ကဒီတိုင်းမနေတော့အတိမားကလည်းလိုက်လိုက်အတိမားနောက်ကတခါအယူမားကလိုက်လာတော့အနိစ္စနေစာလို့မှတ်နေစာလို့သိနေစာလို့ယူလို့လေအော်အနိစ္စနောက်ကလည်းသုံးချက်လိုက်ပါလားမှတ်ထားကြပါနော်အနိစ္စအနိစ္စလို့မှိုင်းရင်သင်ညာဝိပ္ပန္နသာအနိစ္စကိုနိစ္စလို့သိရင်စိတ်တဝိပ္ပန္နသာအနိစ္စကိုနိစ္စလို့ယူရင်ဒိဋ္ဌိဝိပ္ပန္နသာဒုက္ခကိုဒုက္ခလို့မှတ်ထားရင်သင်ညာဝိပ္ပန္နသာခန္ဓာကြီးကဒုက္ခသစ္စာခန္ဓာကြီးကဝိညာဉ်ပဲတည်ပဲလဲရှိတယ်ခန္ဓာခန္ဓာဖြစ်တာလဲဖြစ်ဒုက္ခရက်တာလဲပြက်ဒုက္ခဒါဘုဝင်လဲတခါလဲဒုက္ခလို့မှတ်နေတဉ္ဇဥပ္ပန္နတာဒုက္ခဒုက္ခလို့မှတ်ရင်တဉ္ဇဝိပ္ပန္နတာဒုက္ခဒုက္ခလို့တခါသိနေပြန်လို့ရှင်စိတ်တဝိပ္ပန္နတာဒုက္ခကိုဒုက္ခလို့ယူနေပြန်ရင်လည်းဒိဋ္ဌိဝိပါဒနာဒီလိုသွားရမှာပဲတဲ့အခါသွားပါအောင်တဲ့အနတ္တဖြစ်တဲ့ခန္ဓာကိုယ်ကြီးခန္ဓာကနာဖြစ်ခန္ဓာကနာပြက်ထိုင်လို့လည်းမရဘူးထားလို့လည်းမရဘူးထိုင်နေပြန်လဲအစိုးမရလို့ပြောင်းသွားပြန်ပြောင်းပြီးပြောင်းတဲ့နေရာဒိဋ္ဌိကနေပါလားဆိုတော့အနတ္တဖောက်ပြန်လာပြန်လို့ကြောင်းတဲ့နေရာဆက်လက်ပြီးတခါပြောင်းသွားပြန်တယ်ဆိုတော့ဒီကန္နာကြီးကဘယ်လိုထားထားမရဘူးညောင်းနတ်တာသောတရိနတ်တာကိုအတ္တလို့မှတ်ထားပြန်တော့လေသင်ညာဥပ္ပန္နသာလာတော့အတ္တလို့ယူလိုက်ပြန်ရင်သိတိဝိပါဒနာအတ္တလို့သိလိုက်ပြန်တော့သိတိဝိပါဒနာသူကသုံးချက်လောက်ပါပဲတခါတခါဓမ္မရေရှိတဲ့ခန္ဓာကိုယ်မှာချွေးတယ်သန်းနေတယ်သားတွေကလည်းပုတ်တက်ဆွေးရတာတွေမဲ့တင်းတိတ်တွေနဲ့ဒါတွေတင်းတယ်တယ်လို့သူ့ဘာလို့တင်းတယ်တယ်လို့မှတ်ပြန်တော့လေမှတ်မှားလာတယ်မှတ်ပါတော့သူ့ဘာလို့မှတ်သူ့ဘာလို့သိပြန်တော့စိတ်တော့ဘာနာကလာပြန်တော့သူ့ဘာတင်းတယ်တယ်လို့တကယ်ယူလိုက်ပြန်တော့အပြန်ဝိပ္ပန္နသတိဖရာသခင်ဂုရုမြတ်ကြီးအငုတ္တပါဠိတော်မှာ12ပါးရှိတယ်လို့ခေါ်လိုက်12ပါးရှိတော့ဘုအနိစ္စမြင်ရင်မာနစင်တယ်လို့မှတ်တယ်ဒုက္ခကိုခန္ဓာနဲ့စိုက်စိုက်ကြည့်လိုက်လို့ဒုက္ခမြင်မြန်လို့ရှင်းလောဘစင်တယ်လို့မှတ်ပါစိုက်စိုက်ကြည့်လိုက်လို့ခန္ဓာကိုယ်ကြီးအနတ္တမြင်မြန်လို့ရှင်းတယ်တဲ့ဒိဋ္ဌိကျင်တယ်လို့မှတ်ပြန်ပြောပါအောင်မယ်တစ်ခေါက်ခန္ဓာကိုယ်ရဲ့ကြီးရဲ့လို့ပပ္ပဉ္စတရား၃ပါးစင်ကြယ်ဖို့ခန္ဓာကိုယ်ကြီးကြည့်လိုက်တဲ့အခါအနိစ္စကိုညာလေးနဲ့ကြည့်လိုက်လို့မြင်ပြီဆိုလို့ရှင်းတယ်မာနဒုက္ခလို့ဒါဒုက္ခသစ္စာပဲဒုက္ခပဲလို့ဒက
ဓမ္မတွေကကြိုးစားလိုက်ပြန်လို့မြင်ပြန်လို့ရှိရင်လည်းလောဘအစင်ထွက်တာအနတ္တလို့တကယ်တမ်းမြင်လိုက်ပြန်လို့ရှိရင်လည်းဒိဋ္ဌိရှင်သွားတယ်ဒါကြောင့်နိစ္စဒုက္ခအနတ္တဒီဘယ်နဲ့ကြောင့်၃ပါးဟောရပါလိမ့်မလို့မေးလို့ရှိရင်ပြန်ဥတ္တနေလို့ကဩပပင်စာတေအောင်လို့၃ပါးဟောတယ်ဟောခြင်းမို့ဟောတယ်လို့မယူလိုက်ပါနဲ့နိစ္စမြင်ပါဆင်သွားတယ်မာနဆင်သွားတယ်လို့ပြောချင်မှတ်ပါမခိုင်မှုမရဘူးဆိုလို့ရှိရင်ဖြင့်တကယ်တမ်းမြင်ကြပြီဆိုမှဖြင့်မခိုင်တယ်မမြဲတာနဲ့ပတ်သက်ပြီးမာနတက်ခြင်းမရှိပါဘူးဒုက္ခကိုတကယ်မြင်လိုက်ပြန်လို့ရှိရင်လည်းဒုက္ခသစ္စာကြီးပဲဆိုတော့လူချင်းတဲ့သမှုရသစ္စာသိထွက်သွားတယ်ဒုက္ခမြင်တော့ပါရှင်သွားလောဘဆင်သွားတယ်လို့မှတ်လိုက်တယ်ဟာဒီခန္ဓာကိုယ်ရဲ့ဘယ်လိုထားလို့မှမရဘူးဘူမျက်နာမျက်သိမျက်ပဲခန္ဓာကန္နာနဲ့ဖောက်ပြန်ပြည့်စည်နေတာပဲညာနဲ့စူးစိုက်တဲ့ဒကာရမတွေကြည့်လိုက်လို့နတ်တတလုံးပိုင်သွားပြီမြင်သွားပြီဆိုလို့ရှိရင်ဒိဋ္ဌိရှင်နေဒါဖြင့်ဘုရားဒီကလည်းဆိုရင်အိစ္ဆဒုက္ခအနတ္တအကျိုးမရှိဘဲနဲ့ဖြစ်ပျက်တခုတည်းကိုအိစ္ဆနာမည်လည်းပေးတယ်ဒုက္ခနာမည်လည်းပေးတယ်အနတ္တနာမည်လည်းပေးလိုက်ဖြစ်ပျက်ပဲဖြစ်ပျက်တာဒါကြောင့်ဘုန်းကြီးတို့ကတရားဟောတဲ့အခါကျတော့ဘုန်းတော်ဥဒ္ဒနာနဲ့မှတ်ရမှာဖြစ်ပျက်တော့မှာသုံးခုပဲလို့ဟောတာရှင်းမလားရှင်းပါဘူးဖြစ်ပျက်တလုံးမြင်လိုက်ရင်အိစ္ဆဒုက္ခအနတ္တအကုန်ဝင်လားနေကြလဲရှုမနေနဲ့ဒုက္ခလဲရှုမနေနဲ့ပါဇက်ကအနတ္တလဲရှုမနေနဲ့ရှုမှုနဲ့ပြတ်မှုကိုသာမြန်လိုက်လို့ရှင်းတဏ္ဍမာနဒိဋ္ဌိကိုပြိုင်နဲ့တတ်ချင်ရှင်းဒါပြန်ဘုရားသခင်ကိုရမကြီးသည်ဘယ်ကျုံးဟာဒီတရားကိုရေးသည်ကြီးဟောပါလိမ့်မလို့လက္ခဏာ ਈ 3ပါးဆိုတော့ပါပြန်စာစင်စေခြင်းလို့ပါပါရှင်းညဘာစင်စီဘာစင်စီလို့ဘာပြန်စစင်စီခြင်းလို့ဆိုတဲ့ဥစ္စာသဘောကျတော့ပြီအဲ့ဒီဘာပြန်စတွေဟာလေတဲ့အနိစ္စဒုက္ခအနတ္တမြင်မှသူကစင်တယ်အနိစ္စဒုက္ခအနတ္တမြင်အောင်လဲဘာလို့ ਆ မှာတော့လို့မေးတော့နှလုံးသွင်းမှာမှာမှန်ပါဗျာရှင်းပြီရှင်းပါအနိစ္စဒုက္ခအနတ္တမြင်ခြင်းဘာလို့ ਆ ဒါဖြင့်ယောနိသုံးမနတိကာရရှင်းပြီ။ယန္တိကမနတိကာရရှိတဲ့ပုဂ္ဂိုလ်မှအိစ္ဆာလည်းရှုလိုက်မြင်တာပဲ။ဒုက္ခလည်းမြင်တာပဲ။အနတ္တလည်းမြင်တာပဲ။မြင်လိုက်လို့ရှိရင်ဖြင့်တဏ္ဍမာနဒိဋ္ဌိကမင်းတို့သွားချက်တော့လို့မနှင်းရပါဘူး။မြင်တဲ့ဉာဏ်ကသပ္ပလိုက်တာပါပဲ။အဲ့ဒါဉာဏ်သည်ဓမ္မတို့တဏ္ဍမာနဒိဋ္ဌိဆိုတဲ့ပပင်္စတရားသတ်ပါれဆိုတာကိုသဘောကျအဲ့တော့ဘုရားသခင်ကိုယ်တော်မြင်လို့ရှိရင်ကွာတဲ့နေတမ်းမမနေသောမသမိနမေသောအတ္တဆိုတော့ထွက်လာတာပါပဲဘာလို့လဲတော့နော်ဧတံယုံနာတိမမငါဤသံဃံဥစ္စာမဟုတ်ပါဘူးဆိုလို့ရှိရင်ဒီယုံနာမိမိဥစ္စာမဟုတ်ပါဘူးဆိုလို့ရှိရင်တဏှာရှင်သွားတာပါပါဧတောဤဖြစ်ပြယုံနာသည်ဟံဃာသည်နတမိမဖြစ်ဘူးဆိုလို့ရှိရင်လည်းမာနဆံတော့တာပါပါဧသာဤယုံနာသည်မေငါဤအတ္တအစိုးရစွာလိုပါသောကိုယ်အတ္တမဟုတ်ဘူးလို့မြင်လိုက်ပြန်တော့ဒိဋ္ဌိဆံတော့ဒါကြောင့်ပါဠိတော်ထဲမှာနေတ္တမမနေသောမတမိနမေသောအတ္တဆိုတဲ့စကားသုံးခုဘုရားနေရာတိုင်းထည့်ပါပါဘယ်နဲ့ကြောင့်ထည့်ပါလိမ့်မလို့ဆိုလို့ရှိရင်အဲ့ဒါစင်တဲ့ပုဂ္ဂိုလ်မှာဒီအမှတ်တွေလာတာပဲကွာ။ဒီယူတွေလာတာပဲဒီသိတွေလာတာပဲ။နေတ္တမမနေသောမသူနမိသောအတ္တဆိုတာလာတာပါပဲ။ရှင်းသွားပြီ။ဒါဖြင့်ဘာဖြင့်စသေးခြင်းယင်းလက္ခဏာ3ပါးမြင်ရ။လက္ခဏာ3ပါးမြင်ရင်ယောနိတမနတိကာရအထော။ရှင်းပြီ။အကြောင်းကျဆက်တပ်သံဃာချဲ့ရတဲ့တဏှာမာနဒိဋ္ဌိသိခြင်းလို့ရှင်ဘာမြင်ရမလဲလက္ခဏာ3ပါးမြင်ရမှာရှင်းပြီလက္ခဏာ3ပါးမြင်ခြင်းတရားဓမ္မတွေဘာအထောက်အကူရောနိတမနတိကာရကိုဖ
ချက်ကြည့်ပါယောနိကမနရိကာရဆိုတာကအိဋ္ဌအိဋ္ဌလို့နှလုံးသွင်းနိုင်ယောနိကမနရိကာရဒုက္ခကိုဒုက္ခလို့နှလုံးသွင်းနိုင်ယောနိကမနရိကာရနတ္တကိုအနတ္တလို့နှလုံးသွင်းနိုင်ယောနိကမနရိကာရအတုပါအတုပါလည်းနှလုံးသွင်းနိုင်ယောနိကမနရိကာရယောနိကမနရိကာရဆိုတာကလည်းသူကလည်းယောနိကမနရိကာရ၄မျိုးရှိတာပဲရှင်းပြီဒါဖြင့်ပပင်စာက3မျိုးလက္ခဏာရေး3ပါးက3မျိုးယောနိကမနရိကာရက4မျိုးရှင်းမလားယောနိကမနရိကာရကဘယ်နှမျိုးရှိလဲ4မျိုးပါ4မျိုးရှိတယ်လို့မှတ်ထားပါနော်အဲ့ဒီယောနိကမနရိကာရ4မျိုးပိုင်ရင်လက္ခဏာရေး3ပါးမြင်တာပဲလက္ခဏာရေး3ပါးမြင်တဲ့ဉာဏ်ဒိဋ္ဌာမနဒိဋ္ဌိဆိုတဲ့ပပင်စာတိုက်တာအဲ့ဒါနိဗ္ဗာန်ရောက်ကြောင်းစေလို့မှလိုက်စမ်းပါပါတဘောပါအဲ့ဒါပဲမှာဟောကြုံလို့နေတဲ့အခါကျတော့ဒီနေ့တနေ့နာရဝင်းကလေးကြီးကဖယားထံသွားဆက်နိုင်လောက်သွားလိုက်ဩဒေဝန်ကျောင်းသွားလိုက်သွားလိုက်တဲ့အခါကျတော့ဒီချင်းကဖယားလဲနေလဲဆွမ်းလေးပါလေးစောကြည့်အောင်ခဏလေလေအောင်တဲ့အချိန်ဖြစ်တယ်တခါရှင်သာရိပုတ္တရာရှင်မောဂရန္တစီသွားမယ်ဆိုလဲသူတို့လည်းဒီချင်းလဲလဲအောင်တဲ့အချိန်ဖြစ်တယ်မသွားသေးပါဘူးလေဆိုပြီးကြတယ်နာရင်တရေကြီးကဘုရားကျောင်းတော်ရဲ့အနာမှာလဲဒိဋ္ဌိကျောင်းတစ်ခုရှိတယ်ဒိဋ္ဌိကျောင်းတစ်ခုရှိတယ်ဒိဋ္ဌိကျောင်းဝန်လိုက်ဒိဋ္ဌိကလည်းသုညာနယ်စကားပြောပြောတဲ့စကားလည်းမဖို့တားတဲ့ရိစ္ဆံပြောတဲ့စကားတွေပြောနေကြ။ဘာကြောင့်သမီးကြောင့်မြို့မြို့ဘုံမင်းကြောင့်ဆိုးကြောင့်ဒီပြောနေကြ။ငါနဲ့နာမည်သေးလာတယ်နဲ့ဒိဋ္ဌိက။အဲဂေါရမိုက်တပည့်လာရကွ။ဘုရားရှင်ကျင်တဲ့နာမည်သေးဆိုတော့ဘုရားကြီးတပည့်သားတဲ့တယောက်ပါဝင်ဖြစ်တယ်ကွ။သူတို့ကစိတ်စိတ်နေတာမှကြိုက်တယ်။ဆိုပြီးဒိဋ္ဌိခေါင်းဆောင်ကနေပြီးဒိဋ္ဌိတွေအံပေးလိုက်တော့ဒိဋ္ဌိကငြိမ်ပြီးကြတာနေကြ။ညရနာမည်ရေးရသွားထိုင်ဒိဋ္ဌိနော်တပြန်အလားပါသံလားပါရေကုံစကားတွေကိုသုံးစံတိုင်းကျမရေးချမ်းသာရေးတွေပြောဆိုပြီးဒီနောက်ဒိဋ္ဌိတွေကဒိဋ္ဌိတရားကဝန်းလာဝန်းလာတာဘယ်လိုကြောင်းနေတော့မေးတော့ခဏဘုရားစီကလည်းနေရင်းသွားတယ်တနေ့နှာခေါင်းနဲ့သုံးခေါင်းနဲ့မြတ်သွားတယ်အဲကောရမဘုရားယူပါဘယ်ယူလို့အဲ့ဒါကျုပ်သိကျင်နေတယ်။မွေးလိုက်တယ်။ဘာလို့မှဘယ်ရယူတော့ဗျာ။ညာတော်ကြီးကကျဲဝန်းနေတော့ဘယ်ယူယူတယ်ဆိုတော့ဆိုပြီးတော့မပြောတတ်ပါဘူး။ကဲမပြောတတ်ရှိပဲဗျာ။ဘာလို့မှဖျားကြီးတပည့်သားတွေယူကတော့ဘယ်ယူလို့။ဘာလို့မှဖျားကြီးတပည့်သားတွေရန်နေသံလေတွေယူကတော့ဘယ်ယူလို့။ဒါလည်းသိပြီးတော့မပြောတတ်ဘူးဗျာ။သူတို့နာမည်ရှိပဲကြီးဗျာ။နှစ်ချက်ရှိသွားပြီနော်။ချက်မေး။ဒါဖြင့်ခမရယူပြောရမယ်။တပည့်တော်ယူပြောဖို့တော့ဝန်မလေးပါဘူး။ဝန်မလေးပါဘူး။တိုးတော်လဲရှင်ဒိဋ္ဌိတွေအယူကိုပြောပြီးလို့ရှင်သူ့အယူကိုပြောပါမယ်။လည်းအင်္ဂုတ္တပါဠိလိုတသကဏိပါယင်္ဂုတ္တမှာလာကြရကျုပ်ပြောမှဗျာဆိုဒိဋ္ဌိတရားကောင်းပြောတယ်လောကจิตတော့မြဲတယ်ဗျလောကဆိုတော့လေအလုံးတရားဓမ္မတွေမှတ်ထားပါလောကဆိုတော့ဖြစ်တတ်ပြတတ်တာကိုလောကခေါ်တယ်အဲ့ဒါကြီးကိုသူတို့ကမြဲတယ်လို့ယူတယ်မှန်ပါတယ်လောကဆိုတော့ဘာပါလိမ့်မလဲဖြစ်တတ်ပြတတ်တော့ဖြစ်တတ်ပြတတ်တဲ့တရားဟူသည်လောကကြီးမှတ်ပါဒါကြောင့်ပတ္တလောကဆိုတာလည်းပြတ်တာသတ္တဝါလောကသတ္တဝါကိုလောကမခေါ်ကြဘူးအဲသတ္တလောကလည်းဖြစ်မှုပြတ်မှုရှိကြတယ်သတ္တလောကလို့ခေါ်လိုက်တယ်ဩကာသလောကဆိုတာကလည်းဒကာရမတွေမှတ်ချက်ပါဘုံတွေအိမ်တွေတိုက်တွေတာတွေဒါသူကိုနေတဲ့ဘုံကိုဩကာသခေါ်တယ်နော်နေရာဌာနကိုဩကာသခေါ်တယ်အဲ့ဒါတွေလည်းဖြစ်တဲ့ဖြစ်တဲ့သောကြောင့်လောကလည်းပဲသွင်းရတယ်သင်္ခါရလောကဆိုတဲ့ရှိသေးတယ်လောက3မျိုးဒ
တဏှာလောကဆိုတာကခင်ဗျားတို့ကအိမ်လေးအဲတခုခုကံနဲ့ပြည့်ပြန်လိုက်ကံကျုပ်ပေးပြီးပြတ်သွားကံပြည့်ပြန်လိုက်ပြတ်လိုက်တရားကိုလည်းသင်္ခါရလောကလို့ခေါ်တယ်ဘုရားဓမ္မတွေဒါနနဲ့ပြည့်ပြန်လိုက်တဲ့နတ်ဖြစ်သွားတယ်တော့ကျန်နတ်ပြည့်ပြန်တယ်ဒီကံနဲ့ပြည့်ပြန်ရတဲ့အသက်ရှိတယ်ဆိုပြီးတော့ကျန်သေးပြန်တယ်အဲ့ဒါလေးကြတော့သင်္ခါရလောကကိုယူလိုက်ပါပြုပြင်လို့ပေါ်လာတဲ့တရားစီဖြစ်ပြီးပြတ်သွားရင်ဘာဆိုကြ။အဲဒါဖြင့်လောကဆိုတာကိုချုံးလိုက်ပါတော့ဖြစ်မှုပြတ်မှုရှိလို့လောကကိုအဲ့ဒီမှာဒိဋ္ဌိကပထမဒိဋ္ဌိကကျုပ်ယူပြောမယ်ဆိုပြီးလောကကြီးကျုပ်မြဲတယ်လို့ယူပြန်မှတ်ထားတယ်လောကကြီးဘယ်နဲ့ယူလိုက်မြဲတယ်လို့ဒိဋ္ဌိတွေကယူလိုက်တော့အင်းနာဗင်တဲ့ရနားထောင်ဘုရားတို့ဒီဒိဋ္ဌိတွေမြဲတယ်လို့ယူတဲ့ဥစ္စာမားတယ်လို့တောင်မပြောသေးဘူးကဲပြောပါအောင်သူပြန်ရောက်ပြီနောက်တယောက်ကဝင်ကျုပ်ကမမြဲဘူးယူတယ်ဗျလောကကြီးမမြဲဘူးလို့ယူလိုက်တယ်။တပြောပါမဆိုပြီးဆက်ပြောတော့သတ္တရလောကအတ္တရလောကလောကကြီးကျုပ်ကအဆုံးရှိတယ်လို့ယူပြ။တယောက်ကပြောတယ်။လောကကြီးအဆုံးမရှိဘူးလို့သူကတချို့ကယူတယ်ဆိုတော့သူတို့ကတစ်ထစ်ချက်ပါသေးရဲ့။မပါဘူး။မပါဘူး။အသက်နဲ့ကိုအတူတူပဲလို့ယူလိုက်တယ်တချို့တွေက။တချို့တွေကလည်းအသက်နဲ့ကိုတခြားကြည့်လို့ယူလိုက်ဒါတည်းရူကြီးမှားရမှာနော်သတ္တဝါသေးသေးချမ်းမဲ့နေဖြစ်တယ်လို့ယူလိုက်တယ်သတ္တဝါနဲ့လားနဲ့ပြန်သတ္တဝါသေးသေးချမ်းမဲ့နေမဖြစ်ဘူးလို့ယူလိုက်သတ္တဝါသေးသေးချမ်းမဲ့နေဖြစ်ရှိတယ်လည်းမဖြစ်ရှိတယ်လည်းတချို့တည်းကယူလိုက်တယ်သတ္တဝါသေးသေးချမ်းမဲ့နေမဖြစ်သေးမဟုတ်ဖြစ်သေးတယ်လို့လည်းယူလိုက်တယ်ဒိဋ္ဌိဆက်မျိုးသတ္တဝတုကဒိဋ္ဌိဆိုတော့ဒါပဲဒါနဲ့ဘဲကျွတ်တော့ဒါယူပဲဘယ်လိုယူနေဟာမာမင်းသေးကြီးဖြေလိုက်ဒီအကြောင်းတရားကြောင့်အကျိုးတရားတွေဟာပေါ်နေတာပဲတဲ့ယုံနံတွေဟာကံစိတ်လူဟာရတိသောအကြောင်းတရား၄ပါးကြောင့်ယုံနံတွေပေါ်နေလုံးနိုင်ပေါ်နေတော့ဘုရားကသင်္ခါရလောကပဲသင်္ခါရလောကဆိုတာဖြစ်ပြီးပြတ်တာပဲဖြစ်ပြီးဒီကရလာပြတ်နေတဲ့တရားကိုအရှင်ဘုရားတို့တရားတွေတကို့อยู่ကိုသဘောကျနေကြမှာရှင်ဖြင့်အနိစ္စတရားကိုနဲ့အရှင်ဘုရားတို့တဏှာဖြစ်နေတာပဲအနိစ္စတဏှာဖြစ်မမြဲတဲ့တရားတဏှာဖြစ်ဆင်းရဲတဲ့တရားတဏှာဖြစ်အနတ္တအစိုးမရတဲ့တရားကြီးကိုကိုရိုးရိုးယူထားတဲ့ယူကငါချင်းပိဋကကနေတော့ကိုရိုးရိုးယူတဲ့ယူဒီဒိဋ္ဌိတွေရှင်ပြမယူတဲ့ယူနှလုံးသွင်းမှားလို့တစ်ချက်ဖြစ်နိုင်တယ်တရားနာမှားလို့တစ်ချက်ဖြစ်နိုင်တယ်ဒါကြောင့်ဒီယူတွေဟာလွဲတယ်ရှင်းကြဒီဒိဋ္ဌိအယူဟူတွေ့ဟာအကြောင်းနှစ်ချက်ရှိတယ်လို့မှတ်လိုက်စမ်းပါပါဗျာတရားနာမှားလို့လေဒိဋ္ဌိဖြစ်တယ်ပါပါရှင်းမင်းတော့နှလုံးသွင်းမှားလို့ဒိဋ္ဌိဖြစ်တယ်ပါဗျာဒိဋ္ဌိဖြစ်ခြင်းအကြောင်းဘယ်နှပါပါပါအာယောနိသောမနတိကာရအကြောင်းလဲဒိဋ္ဌိဖြစ်တယ်ပါပါသူတော်ဘာတရားဟောတာအမှားနာမိလို့လေဒိဋ္ဌိဖြစ်တယ်ပါဗျာဒိဋ္ဌိချင်းကြောင့်ဘယ်နှပါ့ဘာနဲ့ပေါ်ပြီပေါ်လာပြီတဲ့နာမည်ရေရဲ့သူ့ကိုဆိုချက်တန်လိုက်တယ်သူကသောတာပန်တိုင်းတရားဓမ္မတို့အခုဒိဋ္ဌိချင်းကြောင့်သူတို့ဆယ်မျိုးဖြစ်တာဟာအကုန်အမှားကြီးပဲတဲ့မှားတာကလည်းဒီနှစ်ကြောင်းအရှင်ဒိဋ္ဌိတို့မှာရှိပါလိမ့်မယ်နှလုံးသွင်းမှားမှုတရားနာမှားမှုရှင်းမလားရှင်းပါပြီပါရတော့နှလုံးသွင်းမှားမှုနဲ့တရားနာမှားမှုနှလုံးသွင်းမှားမှုနဲ့တရားနာမှားမှုကြောင့်ရှင်ပြားတို့
ခိုင်တယ်မခိုင်ဘူးအဆုံးရှိတယ်ဆုံးမရှိဘူးတတ္တဝသေရင်ဖြစ်တယ်မဖြစ်ဘူးဒီဒိဋ္ဌိ၁၀ပါးပြတ်လာတာဟာတဲ့နှလုံးသွင်းမှားမှုနဲ့တရားနာမှားမှုကြောင့်ရှင်ဘုရားတို့ဒီဟာဖြစ်နေတာပါအနိစ္စဒုက္ခအနတ္တကိုရှင်ဘုရားတို့ကငါ့ကုံငါ့ဟာလောက်နေတာဒါကြောင့်လွဲတယ်သူကပဲပြောလိုက်တိုင်းဓမ္မတို့ဩဒိဋ္ဌိဖြစ်ခြင်းကြောင့်ယနေ့သိရတာကဖြင့်နှစ်ကြောင်းပဲလို့မှတ်လိုက်ပါမှန်ပါဘယ်လိုသိကြနှစ်ကြောင်းတစ်ကြောင်းကပါပါတယ်တရားနာမှတရားနာမှတကဲဒါဖြင့်ခင်ဗျားတို့နှလုံးသွင်းမှမှုတော့ဆရာဘုန်းကြီးကနေတိုင်းပြင်ပေးလို့တဲ့နေပြီခန္ဓာကိုယ်ကြီးညာနဲ့ဆက်လိုက်လို့ရှင်ဖြင့်နေကြရကအနတ္တသာရှိတယ်ဖြစ်ဖြစ်သာရှိတယ်လို့သိထားတယ်ငုံငုံမှားမှုဘုရားပြင်ဖို့ရမလိုတော့ပါဘူးဒေဂုတရားနာနေတဲ့လူတွေပြောလိုက်တချို့နေရာကျတော့ပြင်ရမယ်ဒီနေရာမှာတော့ပြင်ဖို့မလိုတော့ပါဘူးတရားနာမှားမှုတော့ပြင်ရတယ်တရားနာမှားမှုကသိရေးကြည့်ရတယ်တရားနာမှားမှုကဘုံသိဘာရေးကြည့်တုံးတန်နိုင်ဘာရေးကြည့်တုံးဆိုလို့ရှိရင်ပုဒ္ဒံတရားတွေနာမိကြသုတ်တန်တရားတွေနာမိကြဘာလူလို့ဘာဖြစ်သွားလဲဘာလူပဲဆိုတဲ့အခါကျတော့ဒီမှာကဥမာမှာအခုဝိသကဒုတိယမှာရှိတယ်ဝိသကဒုတိယမှာရှိတယ်ဆိုတော့ဝိသကပဲဒုတိယသွားဖြစ်တယ်လို့ယူလိုက်တော့ကြာဝိသကာကဘယ်မှာဒုက္ခရောအဲဝိသကာကဒုက္ခတာဒုက္ခတာမှာဝိသကာရှိတယ်ဆိုတော့ဒါသေးချာချာမှတ်ကြပါဟောဝိသကာကသောတာပန်ဒီပီပီဒီပီပီမှာလည်းသူခေါဏဘောကဆိုသလိုပဲနေအောင်မှာကုဝိသကာဘယ်မလုံးလို့မဲတဲ့အခါကြာလို့ရှိရင်ဖြင့်လူတန်းပေကံကြောင်းနေပါလေသောအမင်းမဆုံးတော့ကောင်းတယ်ပြုဒီဝိသကာဘာဖြစ်သွားသလုံးမေးလို့ရှင်ဖြင့်ဝိသကဒုက္ခရနာသမီးသွားဖြစ်တယ်မယူဘူးယူလိုက်ပါလေဒါမယူလည်းမဖြစ်ပါဘူးယူပါပဲဝိသကဒုက္ခရနာသမီးသွားဖြစ်တယ်ဆိုတော့ဒီမှာကဘာလာဒကာဓမ္မတွေဟောတို့လည်းဝိသကလို့ဖြစ်ချင်တာအပယ်လည်းမကြရဘူးဒုက္ခရသွားဖြစ်တယ်ဒါရခင်ရတဲ့သဘောကြတယ်။သဘောကြတဲ့အခါကြလို့ရှင်ဖြင့်တဲ့ဝိတ္တကသွားဖြစ်တယ်ဆိုတော့သုတ်တန်တရားကလည်းဒီတိုင်းဟောထားတော့ဝိတ္တကကိုယ်တိုင်ပဲသေသည့်ချမ်းမြေနဲ့သွားဖြစ်တယ်။သဘောကြလား?သေသည့်ချမ်းမြေနဲ့သွားဖြစ်တယ်လို့ဆိုတော့ဝိတ္တကသွားဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြန်ရတာ။မရဘူး။မရပါဘူး။အဲ့ဒါမျိုးကြတော့တရားနာမှားတာနဲ့သတ္တရဒိဋ္ဌိဖြစ်ပါတယ်။ရှင်းပါပါတရားနာမှားတာသတ္တရဒိဋ္ဌိဖြစ်ပါတယ်။ဘယ်နဲ့ကြမလဲဥစ္စာမှားရပါလိမ့်မယ်သတ္တရဒိဋ္ဌိကျသွန်းလိုက်ပါလိမ့်မယ်။တပည့်တွေလည်းဒါလိုပဲနာထားတာပဲ။ဆိုတော့ဒီမှာရှိတဲ့ဝိတ္တခါကယုံနာနေဘူး။ဝိတ္တခါဆိုရကလည်းစဉ်းစားကြည့်လိုက်တော့ဝိတ္တခါကသမုဒိသစ္စာရှိတာကယုံတာဒီယုံတာနေရာဒီမှာပဲသူစွတ်တဲ့စေကြပြီယုံရနိုင်အောင်ကုန်ပြောက်ပါပါဗျာဘောကြဒီယုံတာဒီမှာလည်းကုန်မပြောက်ဘူးလားပြောက်ပါဗျာသွားနိုင်သေးရဲ့သွားပါဘူးဟောခင်ဗျားတွေယူထားတာဝိတ္တကသွားဖြစ်တယ်တဲ့ဒုက္ခတဲ့နတ်ပြည်မယ်နတ်မိပြည်သွားဖြစ်ဆရာဝိတ္တကသွားတဲ့အိပဲရောက်မရောက်ဘူးလားရောက်ရောက်ဝိတ္တကလာနေတော့သွားလည်းမသွားနိုင်သွားနိုင်ကြတယ်မသွားနိုင်ဘူးတဲ့မသွားနိုင်ဘူးဒီမှာရှိတဲ့ယုံနာဟိုမှနင်းနေမှအချက်မပါပါလို့ရှိရင်သတ္တရဒိဋ္ဌိဖြစ်မယ်ယုံနာမပြတ်ဘူးဆိုတော့သတ္တရဒိဋ္ဌိသွားပြတ်ပါလည်းမပါဘူးဒါကခင်ဗျားတို့ကသမညဆရာသမားကဖေးမှတယ်ဆရာသမားနဲ့မတွေ့တော့ဘူးခင်ဗျားတို့လည်းသုတ်တန်တရားတွေပဲနာထားရတယ်ဝိဓမ္မာမနာရဘူးဆိုလို့ရှိရင်ဝိတ္တကသွားဖြစ်တယ်ယူလိုက်တာ
မေးဘူးလေသူပါဗျာဗာလေးကြည့်သာသနာ့ရေးတော်တော်ဘွားကိုမသွားနိုင်သွားနိုင်တဲ့စွမ်းရည်သတ္တိရှိပါရဲ့ရှိပါဗျာမရှိတာကဝိတ္တကသွားဖြစ်တယ်ဒါကြောင့်ကျွတ်တယ်လေဝိတ္တကလို့တော့လောက်အောင်မဲဆိုတော့တရားနာမှားတယ်တခါတသတ္တရဖြစ်သွားဖြစ်ပါဗျာရှင်းမလားရှင်းပါတယ်တရားနာမှားတယ်သတ္တရဖြစ်သွားတယ်အဲ့ဒါလေးကြီးဆိုတာပါတော့ဆိုလို့ရှိရင်ဒီယုံနာဒီခဏကပြောလို့ဝိညာဉ်လေးကဟူသွားဖြစ်တယ်တပည့်ကြအသက်ကလေးထွက်ပြီးတော့ဟိုဟိုနတ်ပရိသတ်သွားဖြစ်တယ်ဆိုတော့ဒီသက်ကလေးကဒကာတော်မတွေဟူသွားဖြစ်တာဒီလိုယူပလိုက်ဒီလိုယူပလိုက်တော့ပါဆိုကြဒီဝိညာဉ်လေးကသွားသေးတယ်သွားပြီးတော့မှတုတ်ပြီးတော့သွားဖြစ်တယ်ဆိုတော့ဒီဝိညာဉ်လေးကဒုဗ္ဗဟာရိသာပြတ်တယ်ဝိညာဉ်မပြတ်ဘူးယူလိုက်တယ်အဲ့တော့ဗာလိတိပြန်သတ္တရတိဒီပါရှင်းညဒါကသေတော့သေတာပဲသေတော့ဝိညာဉ်လေးကပြောင်းတယ်ဗာလိတိသတ္တရတိအဲ့ဒါဗုဒ္ဓဘာသာမှာတကယ်ရှိတယ်တကယ်ရှိကြောင်းကိုဘုန်းကြီးသက်သက်သာကလုံလောက်ပြတရားဓမ္မတွေကမင်းနဲ့နေတော့ဒီလူမသက်မထွက်သေးဘူးလားဟိုဒီလူမေးတာမေးဘူးလားမေးပါဗျာသက်မထွက်သေးဘူးလားအသက်ဆိုဝိညာဉ်ကဝိညာဉ်သက်ကလေးထွက်သွားပြီဒီမင်းဘယ်မှသွားပြီဖြစ်ဖြစ်ဖြစ်ချပါလိမ့်ဆိုတော့တက္ကရာကတခါတော့ပါဒီဝိညာဉ်လေးကချုပ်သေးရလားချုပ်ပါဘူးဒါဖြင့်ဉာဏ်ရုံနံသာဒီမှာထားဖြစ်ခဲ့တယ်ဒီဝိညာဉ်လေးကပြောင်းဆိုတော့ဝိဇ္ဇာခါဖြင့်ပြောင်းနတ်သမီးဖြင့်ပြောင်းဗာရိတိဖြင့်ဗာရိတိပါဘုရားအဲ့ဒါတရားနာမှလို့ဖြစ်တာရိပ်မိကြောင်ဘာလို့ဖြစ်တာတရားနာပါဘုရားတရားနာမှဘုန်းကြီးလည်းတော်အောင်မဟောလိုက်ဇာဝကလည်းရေးကြမရှိရတဲ့ဒါလည်းရေးလိုက်ရေးလိုက်တော့ဟိုဝိဇ္ဇာခါသွားဖြစ်တာနင်တို့မသိဘူးလားတုတ်တည်တာမင်းနတ်သမီးကြီးကိုသွားဖြစ်တယ်ဝိဇ္ဇာခါကိုယ်တိုင်ဆိုတော့ဝိသကသေးတာတော့သူတို့သိရဝิญဉဏ်လေးကသွားဖြစ်တယ်ဆိုတာယူတာဝိသကလူပြမှာသေးတယ်ဆိုတော့သိရဝิญဉဏ်လေးကသွားဖြစ်တာပါယူထားတယ်သဘောပါဒါပြန်သူ့ပါဋိဋ္ဌိဆိုပါဋိဋ္ဌိဆိုတခြားသောယုံနာသာသေးတယ်ဝิญဉဏ်ဆိုတဲ့စိတ်ကလေးကမသေးဘူးဆိုတော့ဝิญဉဏ်ဟာအိဋ္ဌံဆိုတာနဲ့ကောင်းလိုက်သွားဖြစ်တယ်ပါပါဘုရားဝိဓမာနည်းနဲ့တော့ဝိညာဏနိစ္စဝိညာဏဟောအရင်စဉ်နိစ္စချုပ်ပြောက်သွားပြီဖြစ်ပြီးပြက်သွားပြီအဆက်ရှာမတွေ့ဘူးအနိစ္စနေကပေါ့လေဒီဝိညာဉ်အဲ့ဒီဝိညာဉ်နဲ့ခန္ဓာလေးသွားတယ်လို့သူတို့ယူပါတယ်အဲ့ဒါကြောင့်မြန်မာပြည်မှာသုတ္တန်တရားလောက်နိုင်သတ္တရဒိဋ္ဌိသွားဖြစ်တယ်ဟုတ်ပါဗျာသုတ္တန်တရားလောက်ကိုကိုကမယူတတ်ဘဲနဲ့ဆရာမလမ်းဆုံးနေဘာဖြစ်သတ္တရဒိဋ္ဌိပါအဲ့ဒီသက္ကရာဒိဋ္ဌိဒီမြို့ပေါ်မှာဖြစ်စေရန်ကုန်မှာဖြစ်စေမန္တလေးမှာဖြစ်စေဘလောက်များမယ်ထင်ရသလဲအကုန်ဒီယူယူတယ်ဘက်ထွက်တဲ့ယူတဲ့ဒီရုပ်ဆက်ပါတော့ပြီမပါသေးဘူးလားဒါဖြင့်အားလုံးတရားတော်မှာတို့ဗုဒ္ဓဘာသာဒိဋ္ဌိဗုဒ္ဓဘာသာဗုဒ္ဓဘာသာဒိဋ္ဌိကြောက်ရကောင်းသာအလုံးမှတ်ချက်သမားရေယူပါသမထွက်သေးဘူးလားဆိုတော့လူတူတယောက်မှာဖြင့်ဒီယူရှိတာရှိမှန်ပါဗျာသမထွက်သေးဘူးလားဆိုတော့အယူရှိဒီသတ္တရာရှိမရှိဘူးလားရှိပါတယ်ခုချိန်ဘယ်များရောက်နေရှာပါလဲရောက်တယ်ဆိုတော့သွားလို့ပြောသွားလို့ရောက်တယ်ဆိုတော့သွားလို့ဒါရင်ဗာရိတိသတ္တရာရှိပါအဲ့ဒါဘယ်ကလာတာလဲဦးမေတော်မှာတရားနာမှားလို့လားမှန်ပါဗျာပေါ်ကြပေါ်ပါဒါကလားတရားနာပါလို့အဲ့ဒါဒီပဒွေဘလောက်ပဲပုဂ္ဂိုလ်ကဟောဟောမယုံနေနဲ့မလုံနေနဲ့ဝိညာဏအနိစ္စံမှတ်လိုက်ပါပါပါဝိညာဏဘယ်ဝိညာဉ်မဆိုသက္ကဝိညာဉ်သောတာဝိညာဉ်ကာနဝိညာဉ်သေဝိညာဉ်ကာဝိညာဉ်မနောဝိညာဉ်ဝိညာဏအနိစ္စံကြီးတယ်ရှေ့ပါပါဘယ်မှမလိုက်နိုင်ဘူးသွားနိုင်မှာသွားနိုင်မသွားနိုင်တာကိုသူတော့လောလောဆယ်ဝိညာဉ်တွေ့ရင်းနဲ့တချို့ရေးထားတဲ့စာတွေက
ဒီကနေ့ကူးပြီးတော့ဟိုသွားတွေ့တယ်ဒီကြားအပြတ်ကိုမပါဘူးမပါဘူးဗာရိတိဖြစ်သာသာဘဝကူးသွားတယ်ကူးတယ်ဆိုတော့ရေထဲလှင်နေကူးသလိုကူးဗာရိတိသာသာအဲ့ဒါတချို့ရေဆက်ချက်ရှေးကြကြဒီဆရာကောင်းသမားကောင်းနဲ့တေချာစစ်တဲ့ပုဂ္ဂိုလ်နဲ့မတွေ့လို့ရှင်ဘဝတော့ပြောင်းသွားလေတော့သူကချာတယ်ဒီကြောင်သူကြောက်ဆရာကောင်းမှာလားပါရည်ဒီပါလေရိမ့်နေပြလားဘဝတော့ပြောင်းသွားလေသားဆိုရဲဒီမပြောတော့ဟိုပြောင်းတယ်ရိမ့်နေကြလားဒါဘာဖြစ်လို့ဒီဒိဋ္ဌိကြီးဒီသက္ကရာဒိဋ္ဌိဒီဓမ္မတွေသာနာပေါ်နေပါလေမလုံးလို့လက်သက်ရှာရရပါလို့ဒါကြောင့်နာဗင်သတိပြောတာဥဒ္ဒနိုင်မှန်မှန်တယ်ရှင်ပြရဲ့ဗျာနာမှားလို့ဒိဋ္ဌိဖြစ်နေပြီတဲ့အဲ့ဒါဘုန်းကြီးတရားဓမ္မတွေမှာတော့အဲ့ဒါရှိနေလို့ဘောရဘောပြောင်းသွားတဲ့အယူကိုကိုယ်တဏ္ဍာမှာလည်းရှိနေမယ်ဝိညာဉ်လေးကသွားတွယ်တယ်လို့ဘုမသွားပြီးဖြစ်ရတယ်ပြီယူလို့ရှိရင်ခင်ဗျားတို့ဒီဘောကအပေါင်းအထုံမညာပညာမရမတ်တာချင်ကုသိုလ်ကိုတော့မတားပါဘူးမတ်ကြတော့နိဗ္ဗာန်တားချင်နိုင်ရာသူတည်ဖြစ်ဖို့ကြတော့မတားပါဘူးသေသေးချာမှတ်ပါပေါ်လာဒီမကြဘွားတော်ကပြောင်းသွားလေကတော့သူအားရိမ့်မှရလူတန်းပေးတကလားမျှယူကြပါဘျိုးလို့ဟောတာတွေမျှယူကြရတယ်မကြဘူးလားကြပါလားအတီဒီကြအတီမကြသူအတီမကြရှာဘူးလေဘွားတော်ကပြောင်းသွားတယ်ဟာဘွားပြီရောအဲ့ဒါကမြတ်နာထဲမှာဝါနေမထင်တယ်ဝါပါဘာရိဋ္ဌိနဲ့ရေးချက်ပြောင်းနိုင်ရလားပြောင်းနိုင်ပါဘူးဘုရားဘုရားအတော့ကြောက်ရရကောင်းနေတာအတော့ကြောက်ရရကောင်းနေတာပြင်လဲမပြင်ကြဘာပြင်နိုင်လိမ့်မလဲလို့မေးတော့သူများရဲ့လဲဆိုချက်ပြီးပြောတာသူများပြန်မှာလမ်းဆုံးအဘိဓမ္မာလည်းသူမကြည့်ဟုတ်လားငါကကိုယ်ရတဲ့ငါ့ဥစ္စာဟုတ်ပါအောင်ကြလားလို့တွေးလို့ငါမတွေးကြမတွေးတော့သူများရတဲ့စာတိုင်းလူပဲချတယ်ဒီတိုင်းပဲတချို့မင်းသမယကိုယ်တော်လေးချတယ်ဒီတိုင်းမချဘူးဒီတိုင်းမချိုက်ဗာရိတိချတယ်ဒါဖြင့်ဘုပ္ပကိုယ်ရရလားဩကဲရောက်လျာမြားမြားဟိုကနေရောက်လျာပဲလေဘယ်နဲ့ဆိုလိုက်ရောက်လျာပါလားရောက်လေရသွားလို့ရောက်တာပေါ့ဒါရင်ဗာရိတိဆိုရှင်မမြသမားရလို့ငွားဘာပေါက်ပြီဟမ်မြဝေရသမားရငွားဘာပေါက်ပြီရဲချက်လေလူပဲလေကျွန်းထုတ်ပဲအတော်ဆိုးသွားတာတို့တော့လေတဲ့ဒါကြောင့်အမတန်ကြောက်เสียကောင်းပါလေဆရာလွတ်ပြင်မရဆိုတဲ့ဥစ္စာကဲပေါ်ကြပေါ်အဲ့ဒါကြောင်းနေတာဘုရားတကယ်ဒီဒီစင်းထက်ဟုတ်ဘူးလားတကယ်လူကြီးလူကောင်းတွေကထက်ပါထက်ဘာလို့ရှိလို့ဘာမှမရှိလို့အမှတ်ကိုမရဘူးစိတ်မချကိဉ္စီသင်္ကာရနိစ္စတော်အနိလမခန္တီယသမဏတော်ဘောဓိတ္တိဒီနေတန်းထန်တန်ဝိသတိဘုရားကသင်္ခါရတစ်ခုဝိညာဉ်လေးတစ်ခုဖြစ်စေစေနာလေးတစ်ခုဖြစ်စေနိစ္စယူလို့ရှင်ကွာတဲ့ငါသောတပ္ပတိမတ်ကိုမဆိုးဘူးအနုလောမခန္တီဆိုတဲ့ညာတောင်မရပါဘူးပါဠိတော်ပါဠိတော်ပါပါအနုလောမခန္တီကတမ္ပဏံကတော့ဝိသတိနေတန်းထန်တန်ဝိသတိအေတန်းထန်တန်ဤကြောင့်နာဝိသတိမဲ့ရလိမ့်မယ်တော့ငါမဟုတ်ဘူးကွာအနုလောမညာတောင်မရနိုင်ဘူးကွာပါပါဆိုတော့ဂုံးနေပြီစလားမဂုံးသေးဘူးလားဟုတ်ပါဘူးကဲမက်ကိုဝေးချင်မက်ရှင်နာကအနုလောမညာတောင်မရနိုင်ပါဘူးဖြစ်ပျက်ကိုသိတယ်လျော်တဲ့ညာတောင်ရဖို့တော့ခင်းပါဘာဘာဘာဖြစ်ဘာခါနေသတ္တရိဒါဘယ်နဲ့ကြောင့်ဒီသတ္တရတွေဒီဒီဃာဓမ္မတွေဖြစ်နေပါလိမ့်မလို့လို့မဲတော့လက်သေးရှာပါရာနာပါဘာလဲဟုတ်တယ်ကြီးနာဗင်တရိဟောတာမှန်ပါပါရှင်များတွေယူထားတဲ့ဥစ္စာဟာတဲ့သတ္တရောလောကလောကကြီးကမြဲတယ်လို့ယူထားတဲ့ဥစ္စာတရားနာမှားလို့ရတယ်ဖြစ်ပါလိမ့်မယ်။နှလုံးသွင်းမှားလို့ရတယ်ဖြစ်ပါလိမ့်မယ်တဲ့။ဟုတ်ပါဘူး။ဒါဝင်သေးက
ဒိဋ္ဌိတွေဖြင်းနောက်ဖရာထောက်ခံနေပေးဦးမယ်သူဖရာကြောင့်တော့ရောင်းမှာပဲတိုင်းတကယ်ဓမ္မတွေတရားနာမှုလွယ်ရလားလို့မေးလိုက်ပါဘုရားဘာလို့မလွယ်လဲဘွားပြီးလောက်ရှင်းတာပြီးတာပဲမဟုတ်ဘူးတဲ့ဟိုဟောတိုင်းကိုကလိုက်ပြီးဟိုကမှဘာမှမဆုံးဖြတ်ချနိုင်နဲ့သူကကြက်ပြီးရေးတာကြက်ပြီးစောင်းတည်တဲ့ရေးတာကြက်ပြီးဟောပြီးတွေးလုံးကလည်းမပါရေးတဲ့လူကလည်းစိတ်ကောင်းကရေးချလိုက်တော့ဒီလိုပဲခொနကရေးတဲ့ချာကြီးလို့ဖြင့်ဒီမကြဘဝတပတ်သူကြောင်းသွားသွားသူကိုဆိုတော့ခွာချသွားတာပဲတခါတည်းကိုရေးမိကြရဲ့လားပြောင်းနိုင်ရဲ့လားမပြောင်းနိုင်ပါဘူးဒီမှာရှိတဲ့ယုံ난သည်ဟိုမှာတတော်ရစလိုက်သေးသလားမလိုက်ပါဘူး။ဘယ်ပြောင်းကြရှိရ။သဗ္ဗေသင်္ခါရနိစ္စ၊သဗ္ဗေသင်္ခါရဒုက္ခ၊သဗ္ဗေဓမ္မအနတ္တ။ဟုတ်ဘူးလား။ရိပ်မိကြဘူးလား။နှစ်ပတ်နဲ့ခင်ဗျားတို့ဒါခင်ဗျားတို့အခုတွေးလို့ဒီစကားကိုသုံးလိုက်လို့ဆရာသမားကောင်းနဲ့ကျုံလို့တော်တော်သေးတာတချို့သေးရပါသွားကုန်။မှန်ပါဗျာ။ဘယ်နဲ့ဆိုကြ။ဘာဒိဋ္ဌိကြီးနဲ့သေသွား။ဘာဒိဋ္ဌိကြီးနဲ့သေသွား။ဘာနဲ့ကြောက်ရွံ့ကြီးပါလဲ။ကြောက်ရွံ့သက်ကောင်းပါလား။ဘာသက်ပဲနဲ့နေ။ကြောက်ရွံ့ကောင်းပါလား။ဘဝနောက်ကတော့ခန့်တဲ့လူစုတွေ။ကြောက်ရွံ့ကောင်းပါလား။ဒီလိုပဲခင်ရတယ်လေဒီဆရာသကောင်းသမားကောင်းနဲ့မတွေ့ဘူးဆိုလို့ရှိရင်တရားနာမှန်းနဲ့ပဲသေဦးမှာပဲ။ခင်ဗျားတို့နေရသူတွေမရောက်ဘူးလို့မဟုတ်ပါဘူး။တရားတွေကိုမသိလို့နတ်အသူတွေကဒါနလို့ရောက်မှာလို့သီလလို့လည်းစောက်တည်လည်းရောက်မှာပါပဲနိဗ္ဗာန်ကြတော့မရဘူးဒီယူဝန်နဲ့မှရှိတယ်မှန်ပါဗျာနိဗ္ဗာန်ကြတော့မရပါဘူးမရဘူးတဲ့ဒိဋ္ဌိသင်္ခါရနိစ္စတော်ဆိုတော့သူဝိညာဉ်ကိုနိစ္စယူတာမှန်ပါဗျာဂိဉ္စိသင်္ခါရဇုံလူသောသင်္ခါရကိုဖြစ်တော့ဝိညာဏံဝိညာဉ်ကိုနိစ္စတော်နိစ္စမနိစ္စတော်မြဲတယ်လို့ယူသောပုဂ္ဂိုလ်ဟာတဲ့အနုလောမခန္တီယာမဲ့ရှိဖို့နဲ့ဖြစ်တယ်အနုလောမညံလဘိတ္တိရတယ်ရတယ်ငတိုင်းအတန်ဤကြောင့်ဒီကားလို့ဆိုရင်နာဟောတိမဖြစ်နိုင်ဘူးဒီကြောင့်မရှိဘူးပါတဲ့မဲ့ညာဆိုတာသာဝေရှင်းတာကအနုလောမညံတော့မရဘူးဘုရားဘုရားကံကွက်တော့ပေါ်ကလားပေါ်ပါတယ်အနုလောမခန္တီယာတမ္ပဏကတော့နတ်တမ္ပဏကတော့သောတပတ္တိမကံတပိဋ္ဌိတိနေတန်းထန်တာဝိဇ္ဇာအနုလောမညာမမရလို့ရှိရင်သောတပတ္တိလည်းမရတော့ဘူးပါ။အဲ့ဒီသောတပတ္တိမမရလို့ရှိရင်သောတပတ္တိဖို့လည်းမရဘူး။ချက်သွားပြီးနိဗ္ဗာန်လည်းမရတော့ဘူးခေါ်ချက်။ဆိုတော့ဒါပါရိဋ္ဌိခန္ဓာဆိုတာဒီသတ္တရာဒိဋ္ဌိဘယ်ကလာလဲ။တရားနာမှာကလာ။တရားနာမှာရေစဲချက်မှာသဘောကျ။အခုကတော့နှုံးသမသာထောင်းဥဒ္ဒနာတရားနာမှားလို့ဒီဓမ္မတွေဖြစ်မှန်ပါဗျာသူတို့ဘာမှလည်းကိုကယကန်းရဲ့ပြီးငွေတွေကမိမကလည်းကြောင်းထားကြောင်းထားတယ်လောကီကြောင်းမဲ့ထားတော့ဒါတွေကမသိရအဲကြောင်းမဲ့ထွက်လာလို့ပညာတတ်လဲငါယကန်းမသိင်ပြီးဇောလကဇောဖြစ်လာကဇာသိင်ပြီးဒါပဲရှိပြီးကလာနေတော့သူတို့တတ်တဲ့ဥစ္စာကအောင်ဒီလေးချက်ချတယ်ဆိုတော့အောင်ဒီလိုဖြစ်မှာပဲဘူးဒါကလည်းဒီလေးချက်ချင်ဒီလေးကဘွားတော့ပျောင်းသွားအောင်တို့လည်းပျောင်းရအောင်သွားပြီဘယ်နဲ့ယူကြတို့လည်းပျောင်းရအောင်မှာပဲတဲ့ဆိုတော့ခက်တန်နေရတာလည်းပျောင်းအောင်ဟာဆိုတော့တို့ခက်တော့တာပေါ့ခက်တော့ဘယ်တော့မှလေဆွေးစီဟောနေတဲ့တရားမှာဒါအရေးကြီးလို့မှတ်လိုက်စမ်းပါ။မှန်ပါဗျာ။အရေးမကြီးလို့ရှိရင်ဖြင့်ဒီဥစ္စာမင်းခင်ဗျားတို့ဒီလေးကြီးရှိရနေဖြင့်ဘာကြီးကလောက်နေနေနိဗ္ဗာန်တော့မရဘူး။ငါ့အသီးတွေတော့ရမှာ။မှန်ပါဗျာ။ရှင်းမင်းတော့မှန်ပါဗျာ။ဒါဖြင့်ဘယ်လိုရမလို့ခင်ဗျားတို့ဒီယုံ난သည်ဒီမှာပဲပြည့်ရှိတယ်။မှန်ပါဗျာ။ဘုမတတူရစမပါဘူး။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒီယုံ난သည်မပါဘူးတတော်ရစမပါဘူးမပါဘူးရှင်းမင်းတော့ဩော်ဒါဖြင့်ဒီလိုဆိုတော့သဒ္ဒရာတိလွတ်သွားတယ်လွတ်သေးဘူးလွတ်ပါဘူးသဒ္ဒရာတိလွတ်သွားပြန်တယ်ခမည်းတော်တို့ကတခါခက်ပြန်တယ်တဲ့ဘုန်းကြီးကခမည်းတော်ကဒါဖြင့်
ဒီကဘာမှမလိုက်လို့ရှင်ဟိုမှာဘာဖြစ်မတုံးဆိုတဲ့ဥစ္စာလည်းခင်ဗျားတို့ကလာအောင်ပါပဲလာပဲဘူးလားဟိုမှာဘာဖြစ်မလဲဆိုတာလာလိမ့်မယ်ဆိုင်ဗျာဟိုမှာဖြစ်ပေါ်နေတဲ့ဝိသက္ခဏသမီးဟာဒီကဟာနဲ့ဘာမှမဆက်သွယ်တော့ဘူးလားဆိုတဲ့အတိတ်ပဲတနည်းအားဖြင့်တပည့်တွေပြုလုပ်ထားတဲ့ကုသိုလ်စေတနာတွေလည်းဘောဘာဘာမှမပါဘူးဆိုလို့ရှင်တပည့်တွေလုတ်တာလားဟောတိကံဖြစ်ရတော့မလားဆိုဘုရားရှင်လေးဒီပဲပြေးသွားတာလေပြေးသွားဘုရားရှင်လေးပြေးသွားဒါကြောင့်အတော်ကြောက်စရာကောင်းတယ်သစ္စာလေးတွေလွှတ်လိုက်တော့ဥစ္စာလေးဘက်ကဝမ်းတယ်ဥစ္စာလေးတွေဆိုဒီကအကြောင်းနဲ့ဘုရားကျိုးဘာမှမဆက်တာဘူးဗာရိတိခေါ်တယ်ဘုရားရှင်လေးပြေးသွားတရားကြီးတည့်ရိုက်သွားတာကိုတော့ဘုရားရှင်လေးပြေးသွားကြောင့်ဒီမှာရှိတဲ့နာယုကဘာမှဟိုဘက်ကိုမလိုက်ပါဘူးဆိုတော့ဟိုမှာလည်းဖြစ်နေတာအထင်ရှားဖြစ်ပြီးဒီကံလာနေတော့ဩဟိုမှာလည်းဖြစ်ခြင်းတို့ဖြစ်တာကိုလို့ယူလိုက်လို့ရှင်လည်းအုပ်စီလည်းဖြစ်တယ်ဘောကြ။နော်ဒါလည်းတရားနာမှားလို့ရှင်လည်းအုပ်စီလည်းဒီဖြစ်နိုင်တယ်ဖြစ်နိုင်ဘူးလားဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးအခုပဲဘုန်းကြီးပြောလိုက်ပြီခင်ဗျားတို့သစ္စာလည်းဖြစ်သေးပါရဲ့အများတို့ညာကမိစ္ဆာညာကတခါတော့ဝင်လာပြီ။ဩဒီကဟာနဲ့ဘာမှမဆက်သွယ်ပါလားဆိုတော့ဥစ္စေရတိကြီးဖြစ်တယ်။မှန်ပါပါဗျာ။ဒီကဟာနဲ့မှန်ပါပါဗျာ။ဥစ္စေရတိကြီးသွားဖြစ်တယ်။မှန်ပါဗျာ။ဒါကြောင့်အမတန်ခဲနေတယ်ဆရာကောင်းသမားကောင်းတို့ကအမတန်ခဲနေတယ်ဆိုတာတော့ပေါ်ပါလိမ့်။ပေါ်သေးဘူးလား။ပေါ်ပါဗျာ။ဆရာလေးလေးပြောဖို့အများတို့ညာထဲမှာရှင်းဖို့လွယ်မလဲမလွယ်တော့အခုပြင်ပေးလိုက်ပြန်လားခင်ဗျားတို့ကလူလွယ်ရင်လူဖြင့်ဒီဘက်ကလွယ်လို့အခါကတ်နေလို့ဟိုဘက်လွယ်တယ်ခါကတ်လူလွယ်ရင်လူဖြင့်မဖြစ်ဘူးလားစဉ်းစားမိစဉ်းစားဘုရားကဖြုတ်ပြလိုက်တော့ခင်ဗျားတို့ဘယ်ကတ်နေဥစ္စာကဥစ္စာဘယ်ကတ်နေတော့အတော်ခဲနေတာမှန်ပါညံပေါ်ရဒါတန်ကမှနှလုံးသားမှားတာကိုမပြောသေးပါဘူးတရားနာမှားလို့ပြောတော့ရှိသေးတယ်အခုဘုန်းကြီးတရားကိုအခုနိုင်ဝတ်သာသနာရှိတော့အင်းသတ္တရတော့ပြုတ်သွားတယ်တရားမှားဟောတရားယုံနာလုံးဝဒီမှာရင်ချုပ်တာပဲတပည့်တွေလုတ်တဲ့အတိုင်းပဲဖြစ်ပြီးပြတ်သွားတာပဲဘာမှမလိုက်နိုင်ပါဘူးဆိုတော့တခါတည်းဟိုဘက်ပြေးညာကဘယ်ဘက်ပြေးဥစ္စရာဒိဋ္ဌိပဲတခါဆက်ပြီးပြေးတော့ပြန်တော့လူတွေအရင်ပြည့်နေတယ်ဆိုတော့မှန်ဘူးလားမှန်ပါဘူးဒီဘက်ကခန္ဓာကံနေလို့ဖြုတ်ပြလိုက်ပြန်တော့ဟိုဘက်ကသွားကတ်တာပဲမှန်ပါဘူးညာဘက်ပြောင်းတော့တခါပဲပြန်ကတ်တယ်မှန်ပါဘူးတော့ဆိုးနေပြီဆိုပါရှင်းပြီဗလားအဲ့ဒီတော့ဒီနေ့ညဒါရှင်းပြရမယ်ဥပ္ပန္နမရှင်းပဲတော်တော့မရှင်းမရပါဘူးသေးသေးချာချာနားထောင်သတ္တရပြုတ်ပလာခင်ဗျာပြုတ်ပါဗျာသတ္တရတော့ပြုတ်ပြီဥစ္စေရပဲကူးနေပါဗျာဒီဥစ္စေရတဲ့ဒီကိုတကပြုတ်ဖြုတ်ပြအောင်ပါဗျာမပြောလို့ရှိရင်လည်းခင်ဗျားတို့မညံဖုန်ညာအဘောင်းအားထုတ်လက္ခဏာ3ပါမရနိုင်ဘူးမရနိုင်ဘူးခဏပါဠိတော့ရွတ်လိုက်ပြီခင်ဗျားဟောတဲ့ပါဠိတော့နော်ဒီဆုံးတစ်ခုသောတရားကိုနေစာလို့ယူလို့ရှိရင်လေသတ္တရဒိဋ္ဌိกว่าတော့ပဲအနုရောမညာတော့မရနဲ့ဝိညာဉ်ဖွညာဆိုတော့ဝိပါသေးရဲ့ဟုတ်ပါလားတခါပြတ်တယ်လို့ဥစ္စေရဒိဋ္ဌိယူလိုက်ပြန်လို့ရှိရင်လေခொနဲ့အနုရောမညာမျိုးလည်းရမှာမဟုတ်ဘူးသူလည်းဒိဋ္ဌိတစ်မျိုးခံတာပဲသတ္တရပြုတ်တော့ခင်ဗျားတို့ဘယ်ဘက်ကသွားကတ်နေဥစ္စေရဒိဋ္ဌိဒီကအကြောင်းကျိုးဘာမှမလိုက်ဘူးဟိုမှာဖြစ်ချင်တယ်လို့ဖြစ်တာလို့ယူခြင်းယူပလိုက်မရဘူးလားဘယ်လိုကြဖြစ်ချင်လို့ဖြစ်တာဒီဘက်ပြေးပြန်တယ်ရှင်းမလားကောင်းပြီဒါလေးကိုလည်းရှင်းပြပါမယ်တဲ့ဒီလိုဘုရားသခင်ကိုရမေကြီးကခொနဲ့အတိတ်တွေကြည့်ပါလို့လောကကြီးအဆုံးရှိလောကကြီးအဆုံးရှိဘူးသေသတ္တဝါသေမဖြစ်ဘူးဆိုတော့ဥစ္စေရတိကြီးမလာဘူးလားမလာပါဘူးဗျာသတ္တဝါတွေဘာမှမဖြစ်တော့ဘူးဒီလိုယူလိုက်ဒီလိုကြတော့ဗာရိတိတဲ့ဥစ္စေရတိအဲ့ဒီဒိဋ္ဌိတွေဟာအဲ့ဒါနဲ့စပ်ပြီးတဲ့ကာလကြီးဟောရတယ်တရားလို့မှတ်ပါမှန်ပါဘူးကောင်းပြီဒါရဲ့
ဥစ္စရာတွေဖြုတ်ပေးမယ်ဥစ္စရာတွေဖြုတ်ပေးမယ်ဥစ္စရာတွေဖြုတ်ရတော့မယ်ဆိုလို့ရှိရင်တရားဓမ္မတို့ဒီကနာယောကချုပ်သွားနော်ဒီကနာယောတော့ချုပ်သွားတို့စားမှဘုမတုတ်ကြတာဘုံတော့မလိုက်ပါဘူးဝိတ္တခါလေဝိတ္တခါယုံနံသည်လူပြေမှာပဲသောတာပန်ဖြစ်ဖြစ်ဘာဖြစ်ဖြစ်ယုံနံကလည်းချုပ်အောင်ပါရှင်းမလားနောက်တခါစဉ်းစားလိုက်ဟိုကျတော့ဝိတ္တခါဟာနံပေါ်ရလားယုတ်ပေါ်သလားနံယုတ်ပဲပေါ်နေသလားလို့ကြက်ခတ်ဟမ်နံယုတ်ပဲပေါ်တယ်ဒီမှာသေးတာဘုမပေါ်လားဘုမဖြစ်ပေါ်တာလဲနံယုတ်ပဲပေါ်တယ်ဟောရပြန်ဒီလိုလုပ်ဒီလိုလုပ်ဒီကရမအော်ဒီနာယုတ်ကြီးချုပ်သွားတယ်လည်းမှန်ပဲသူနဲ့အလားတူဘုမပေါ်တယ်ချုပ်သွားတဲ့တရားကအလားတူပေါ်မှာပေါ်တာအလားတူသူ့အကြောင်းမကင်းဘူးသူကနာယုတ်မဟုတ်ဘုမပေါ်ရတာလေနာယုတ်ပဲဆိုတော့ဒီကအကြောင်းကျိုးဆက်ဒီနာယုတ်အကြောင်းကြောင့်ဒီဘက်မှာဒီလိုဆိုတော့ဥစ္စေတာဖြစ်သေးရလားလိုက်လည်းမလိုက်ဒီကအကြောင်းကျိုးဒီကနာယုတ်အကြောင်းကျိုးနာယုတ်အကြောင်းကြောင့်ဘုမပါတယ်နာယုတ်ကျိုးပေါ်တယ်ဆိုတော့ဒီကလိုက်တာကဟုတ်သေးရလားပြတ်တာကမှန်ပါဘူးတော့လည်းရှင်ဟိုကျမှာယုတ်ကလေးတစ်ခုလည်းပေါ်နေမယ်အဲနာန်လေးတစ်ခုလည်းပေါ်နေမယ်ဆိုလို့ရှိရင်လေဒါခင်ဗျားတို့စဉ်းစားကြည့်ပေါ့နော်အဲ့တော့ချုပ်သွားတဲ့နာယုတ်ကြောင့်ဖြစ်ပေါ်တဲ့နာယုတ်ဒုက္ခတွေမှာဖြစ်ပေါ်တဲ့နာယုတ်ပဲပေါ်တယ်ဒီမှာချုပ်သွားတာကမှန်ပါပါဘုမပေါ်တာကမှန်ပါပါဩော်ဒါဖြင့်တခုသောနာယုတ်ကတခုသောနာယုတ်ကိုကျေစုပြီမှန်ပါပါရှင်းမလားရှင်းပါပါတခုသောနာယုတ်ကတခုသောနာယုတ်ကျေစုတာပြုတယ်မလိုက်တော့လိုက်လိုက်ပါဒါဖြင့်ကျေစုပြုတာကိုသိသဖြင့်ဥစ္စေတာဒိဋ္ဌိလွတ်သွားမှန်ပါပါကျေစုပြုတယ်ဆိုတော့သူတို့နှစ်ခုကအကြောင်းပြုဆက်သေးတယ်ဒီပဲရတယ်မပါဘူးမရဘူးလားအကြောင်းကျိုးဆက်လို့ရှိရင်ဥစ္စရာယူနိုင်သေးရလားမယူနိုင်ပါဘူးဒါဖြင့်ဒီနေ့ညမှာသောတရလက်ခင်ဗျားလည်းလွတ်တော်ပါပြီဥစ္စရာလွတ်သွားပြီဒီလိုရှိရင်တရားထုတ်တော်မပါဘူးတရားထုတ်တော်ကိစ္စမရှိတော့ဘူးမင်းကဘုံညာတမ်းမြင်မှာတရားမရှိတော့ဘူးမပါဘူးသဘောပါဒါဖြင့်ဒီလိုသောတရဥစ္စရာဖြုတ်မပေးဘဲနဲ့ရောက်လာအိဋ္ဌဒုက္ခနဲ့တလုံးရှုကွာစိတ်ကွာအလကားလုံးနေတယ်အဲ့ဒါမရဘူးမှန်ပါဗျာမင်းမမညာဘုညာမရဘူးမှန်ပါသူ့ကိုအရင်လုပ်ပေးရမှန်ပါဗျာဒိဋ္ဌိရှိရင်လည်းအာပေါင်းအထုပါလားလို့ဆိုတော့ဒါရင်တနေ့ပြောလိုက်တယ်ဘုရားနဲ့ဖော်ပြတော့သန္တာမှာဒိဋ္ဌိကန်နေတော့နှစ်ပေါင်း35နဲ့အထုတာမရဘူးမှန်ပါဗျာနောက်ကျမှရှင်းရတာကအကက်ခတ်ပြီအတိကောင်းဩအကြောင်းကျိုးမဆက်တာပဲနဲ့သူဟာသူသင်္ကြန်မြင်တယ်လို့ဘုရားတရားတွေနာပြီးသူဟာသူသင်္ကြန်မြင်တယ်လို့အာထုတ်နေတော့သတ္တရာဥစ္စေတာခံနေတယ်။ဒါကြောင့်မရတာပဲ။သတ္တရာဥစ္စေတာဖြုတ်ပေးရတယ်။ဖြုတ်ပေးပြီးအာထုတ်လို့ရတယ်။အဲ့ဒါပါရမီတွေဖြည့်ပြီးသားလို့တော့ဒိဋ္ဌိကဝန်ခံ။သတ္တရာခံလဲနိဗ္ဗာန်မရဘူး။ဥစ္စေတာခံလဲမရဘူး။မရဘူး။ကဲခင်ဗျားတို့လော့ပလား။လိုက်သေးလား။လိုက်ပါဘူး။ဘုမမလိုက်တော့ဒီနာယုတ်ကဘာမှဘုမအကူညီမပေးတော့ဘူးလားလို့မေးရင်ဘယ်နဲ့ဖြေကြ။အဲသူကဲ့သို့နာယုတ်ပေါ်နာယုတ်တစ်ခုကိုအကြောင်းဆက်လိုက်။သူကဲ့သို့နာယုတ်တစ်ခုကိုအကြောင်းဆက်လိုက်။သဘောကျ။ဒါပြန်ဒီနာယုတ်နဲ့ဒီနာယုတ်ဒီလိုက်လဲမလိုက်ဘူး။အကြောင်းကျိုးလဲမကင်းဘူး။သဘောကျ။လိုက်လည်းမလိုက်ဘူးလိုက်လည်းမလိုက်ဘူးလို့သိလိုက်တဲ့ဖြင့်သတ္တရာရှိတယ်အကြောင်းကျိုးလည်းမကင်းဘူးလို့သိလိုက်တဲ့ဖြင့်အုပ်စီတတ်တယ်ဒီစကားနှလုံးကိုသေချာမှတ်ပါမှန်ပါဗျာဒီနာယုတ်လိုက်လည်းမလိုက်ဘူးလို့သိတဲ့ဖြင့်သတ္တရာရှိပါဗျာအကြောင်းကျိုးလည်းမကင်းဘူးလို့သိတယ်အုပ်စီတတ်တယ်ပါဗျာဒီစကားနှလုံးမှာသိရေးကြည့်ပါမှန်ပါဗျာဒီစကားနှလုံးမှာဘုရားတဆူဆူပေါ်မှာတခါဟောနေတယ်မှန်ပါဗျာဘုရားတဆူဆူပေါ်မှာဟောနေမှန်ပါဗျာနမောရရှင်လူတွေရဲ့ဒိဋ္ဌိတန်တာနဲ့ဒါကြောင့်သတ္တဝါဒုတိယသေးတယ်လူတစ်သိန်းတယောက်သူကတိမရောက်ပါဘူးကွာအပယ်ကြီးသွားတာပဲ
ဟုတ်လားရောက်တဲ့တယောက်ကလည်းသူ့တယောက်တဲ့တယောက်ကလည်းသူဒိဋ္ဌိပဲနိဗ္ဗာန်မရောက်ဘူးသူကလည်းဟောပဲသွားတဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိရချိုက်တယ်သဘောကျအပဲသွားတဲ့ပုဂ္ဂိုလ်လည်းဒိဋ္ဌိကချိုက်သူ့တိသွားတဲ့ပုဂ္ဂိုလ်လည်းဒိဋ္ဌိကပို့လာပဲရှင်းမလားငါလိုလို900သမားပို့ရတာသဘောပါဒါဖြင့်ဒီစကားနှလုံးဟာခင်ဗျားတို့သိသီးတောင်မှတ်ရမယ်ဥစ္စာဒီကယုံနံလိုက်သလားမလိုက်ပါဘူးမလိုက်ရင်ဘာရှင်းတော့မလိုက်ပါဘူးဒီတော့ဒီကယုံနံမျိုးပဲဟိုမှာပေါ်တာကိုသိရပါတယ်အကြောင်းကျိုးကင်းသေးရမကင်းတာသိဖြင့်ဘာရှင်းဥစ္စာရပါဘူးဥစ္စာလေးဒီရှင်းသွားတယ်ဆိုတော့ဘဝရဘပြောင်းသွားတာလေတော့ဖြစ်တယ်ခင်ဗျားတို့ယနေ့ကျေနပ်ဖို့ကောင်းပါဘုရားဘဝရဘပြောင်းသွားတာကိုဒီဆင်းမပါဘူးပါပါဘုရားဟုတ်ဘူးလားမင်းလုံလို့မင်းရတာလည်းမပါတော့ပါဘုရားမင်းလုံမင်းဒီကားလို့ဆိုလို့ရှိရင်ဖြင့်မင်းမလုံမင်းမရမှာပဲဆိုရလို့လွတ်သွားပါပြီဘုရားဒါဖြင့်ဒါဘယ်နဲ့ကြောင့်ဒီဒိဋ္ဌိနှစ်ပါးလာပါလိမ့်မလဲလို့ဥဒ္ဒနာမေးတယ်။ရဏနာပါ။ချက်ပြည်ကြီးပါလား။ဟုတ်ပါဘူး။ဒါကြောင့်နာသပင်သေးရဖြည့်ချတယ်။ဟုတ်ပါဘူး။ရှင်ဒိဋ္ဌိတို့ယူထားတယ်ပါတဲ့။နှလုံးသွင်းပါသို့တော်၎င်းတရားနာပါလို့တော်၎င်းတတ္တဝသိရင်ဖြစ်တယ်လို့ယူထားတာပါ။ဟုတ်ပါဘူး။ဘာသာရဒိဋ္ဌိယူထားတယ်ဘဒ္ဒဝါဒေမဖြစ်တော့ဘူးဆိုတော့ဥစ္စေတရားရှင်းမလားရှင်းပါဘူးအဲ့ဒါသူဆွဲချက်တင်တာဒီမကြိုက်ဘူးလားကြိုက်ပါဘူးအမှန်တမ်းဆွဲချက်တင်တယ်ကကြိုက်ပါဘူးဘုရားနာမှန်းနဲ့နှောင်းနှမဒီနှစ်ခုကြောင့်ဒိဋ္ဌိဖြစ်နေတာပါပဲဆိုတော့ဥစ္စာဒီနေ့ညမှာကောင်းကောင်းပေါ်လွင်သွားပြီဘုရားဒါကြောင့်ကိုယ်ကလည်းညာမပိုင်ဆရာကလည်းညာမနိုင်ဆိုလို့ရှိရင်ဒိဋ္ဌိနဲ့စကားပြောနေတာတကယ်တူဘုရားလည်းညာမပိုင်ဆရာလည်းညာမနိုင်စင်ဘယ်နဲ့ဆိုကြ။ဒိဋ္ဌိနဲ့တော့ခင်ဗျားတို့တောင်မှအင်းဒီနေ့ပြောလို့ဒီနေ့ရှင်းတယ်။ရှေ့ကနာဘူးတဲ့ပုဂ္ဂိုလ်ရှေ့ကပြောလို့ရှေ့ကရှင်းတယ်။အခုတခြားသူကမှပြောလို့သူမှလာကြတဲ့ပုဂ္ဂိုလ်ကသူပြောလို့သူရှင်းတာ။ဘုရားကဝန်ထဲမှာဒီနေ့ခုတစ်ခုရှိနေ။ငါကောကပြပါများတော့ပြန်ပါရှိတော့သတ္တရာရှိတော့ပြန်သတ္တရာရှိတယ်အမှန်ပါတဲ့များတော့ပြန်သတ္တရာရှိတယ်ဆိုတော့များတော့ပြန်ဥစ္စေတဲ့ရှိတာကငါမထုတ်သေးဘူးဘုရားဘာသာဥစ္စေတဲ့ကသိမြတာဘုရားတပည့်ကြဘုရားဘာသာမှာသတ္တရာသာသတ္တရာကတော့ကိုအခုအတိမကျဘဝတစ်ပါးသို့ပြောင်းသွားဆိုတာဒီကသတ္တရာရှင်းမလားအုပ်စေလိုက်ရှိတာကတော့ဒီဘဝပြောင်းမှသူကမရှိဘူးအုပ်စေလိုက်ရှိတာကတော့ငုံငုံမှတော့နိဗ္ဗာန်ဆိုတာဟေးဘာမှရှိတာမဟုတ်ဘူးဒီမှာယုံနာနေကုန်ချုပ်သွားပြီတော့ဘာမှဖြစ်တော့တာမဟုတ်ဘူးဒါကြတော့နိဗ္ဗာန်နဲ့ပတ်သက်တဲ့အုပ်စေရပဲသွားပြန်နိဗ္ဗာန်ဆိုတာဟေးဘာမှမရှိဘူးကွာဒါကြောင့်မင်းဘာမှမလိုချင်နဲ့ဆိုရဲအသွားကလည်းရှိသေးတယ်ဒီယုံနံချုပ်သွားပြီနောက်ဘာမှမပေါ်တော့ဘူးဆိုတော့ယုံနံမှမရှိရင်ဘာသုံးကြသေးသလဲမရည်ဘူးလားဒါပြန်သူကဘယ်ထဲသွားပြန်ဘုရားတော်ပဲသွားအဲ့ဒါခင်များတို့နှစ်ခုစလုံးရှိတာကြောက်เสียကြီးတော်ရေကိုလည်းနိဗ္ဗာန်ရပါလိမ့်ပြန်ပြောတဲ့ညာနဲ့သူလုံးနေတာရှိမရှိသူသိတယ်မဟုတ်ဘူးမသိတာသူဒီကားလို့ဆိုရင်သူသိတာကပဲလို့သိတယ်နိဗ္ဗာန်ဆိုတဲ့ယုံနံချုပ်သွားတာပဲဘာမှတော့ဖြင့်အထုတလည်းရှိပါဘူးဆိုတော့ဘယ်ထည့်ပြည်ဆိုအဲနိဗ္ဗာန်နဲ့ကြာတာဘုရားဘာသာကဥစ္စေတည်းဖြစ်တာလူတွေနဲ့ကြာတာသက္ကရာလေးဖြစ်ကြတာဖြင့်ဆိုင်းဘုတ်ပဲခင်ဗျားတို့ကျန်ရတော့တယ်ဟုတ်ဘူးလားဘာကျန်ရတော့ဆိုင်းဘုတ်ပဲဆိုင်းဘုတ်ဆိုတော့ဘုရားပါဒါပဲကြည့်ရတော့လေဘုနဲ့ကတော့ဖြင့်ဘုနဲ့ကသတ္တရာလည်းရှိတယ်ဥစ္စရာလည်းရှိတယ်
နိဗ္ဗာန်နဲ့ပတ်သက်လိုက်ဥစေတရှိသေရနဲ့ပတ်သက်လိုက်အဲ့ဒါခမရတော့ဒါကြောင့်ဆိုင်းဘုတ်ကြီးရှိတော်တယ်ဆိုတာသူကလည်းဆရာသမားကြီးကြည့်တယ်ဆိုတော့ပေါ်ပါဘူးပေါ်ပါဘူးပေါ်သေးဘူးလားပေါ်ပါဘူးဘာပေးခမရတော့ရမ်းပေးများလုံးမနေကြနဲ့ဟုတ်ကောမဟုတ်ဘူးတော်တော်ကြောက်ရွံ့ကောင်းတယ်တော်တော်ကြောက်ရွံ့ကောင်းတယ်တဲ့ဒါကဝေဖန်ဖို့ရလေတော်တော်ညံနဲ့လေဒီဥစ္စာဆုံးပြည့်ချဘူးဝေဖန်ဖို့ဆိုတာလေဘုရားပါဠိတော်ပုံညာတို့ကြောင်းဘုဘဲမှာတဖို့ဒီလိုဖြစ်နေတော့မနှံ့တဲ့ပုဂ္ဂိုလ်နဲ့ဆိုလို့ရှိရင်ဖြင့်ဘုသက်တူဥစ္စာနဲ့သွားတာသာသနာ့ဥစ္စာနဲ့ခုလိုမရှိရဘူးမရှိပဲအခုမင်းနဲ့သဘောကျထားတာကအခုကဘုန်းကြီးရှင်မတရားမနာခင်ဟိုနိဗ္ဗာန်ဆိုတဲ့ယုံနာချုပ်သွားပြီဘာမှဖြစ်တော့တာမဟုတ်ဘူးလို့ဘုရားဒီလိုမှတ်တယ်ဘာကြ။နိဗ္ဗာန်ဆိုတာ။ဘာမှမပြောတော့ဒီယုံနာနေရာကဘုမလည်းမလိုက်တော့ဘုကလည်းဘာမှထုတယ်ယုံနာချုပ်တာကိုနိဗ္ဗာန်လို့လည်းဟောထားပြန်တော့ဘာမှမရှိပါဘူးဆိုတဲ့ကိုညာသွားကဘာလို့ပုဂ္ဂိုလ်လည်းဘာမှမရှိဘူးဟောထားတယ်။ကိုညာကလည်းဘာမှမရှိလို့ချင်းဖြင့်ဘာမှမရှိဘူးပဲယူလိုက်တော့ပြောင်းမှလာနဲ့ဟောလို့ဥစ္စေတော့ဖြစ်မဖြစ်ဘူးလား။ကျုပ်ဆရာကြီးပါလားအဲ့ဒါဒီလိုမှတ်ရတယ်အဲ့ဒါဥစ္စေလာရဲ့ယနေ့ရှင်းပြလိုက်ပါမယ်ဥစ္စေလာရှင်းရင်တော့ဥမာမယ်မတ္တဖူရိရကြပြီမဲ့ရတယ်ဆိုတဲ့ကသူကိုယ်ရမြင်သားပြီမဲ့ရင်မြင်ပြီနိဗ္ဗာန်မြင်ပြီဟုတ်တယ်မဲ့ရရင်နိဗ္ဗာန်မဂ္ဂတာကိုနိဗ္ဗာန်မဂ္ဂတာအာရမဏပြည့်စုံတာပြည့်စုံဖျားကမဲ့ရတဲ့ဆံသူမြင်ထားပြီမြင်ထားတယ်ဆိုတဲ့ကသူတန်နိုင်ငံတွတ်ပါလားဩရှိလို့ပေါ်ကြမဲ့ရတယ်အဲ့တော့မဲ့မှမရသေးတဲ့ပုဂ္ဂိုလ်ကသာမမြင်ရဘူးမဲ့ရတဲ့ပုဂ္ဂိုလ်ကမြင်ရပါဘူးဖြစ်လို့မြင်တယ်ရှိလို့ရှိတော်ပါဗျာ။ဒါရင်ဘုရားကနိဗ္ဗာန်ညီကားပြီ။အတ္တိဘိက္ခေနိဗ္ဗာန်ဘိက္ခေရံနိဗ္ဗာန်ကနိဗ္ဗာန်အတ္တိရှိပါလေကွာ။မင်းရုံနာမယ်ချုပ်냐ဆိုတော့နိဗ္ဗာန်ကရှိတယ်။ရုံနာတာမရှိတယ်။တပည့်ကြနိဗ္ဗာန်ကတော့ရှိတယ်ဆိုတော့အဲ့ဒါနိဗ္ဗာန်ကိုရှိတယ်လို့ယူမှသာတယ်လေ။ခင်ဗျားတို့ကဩယုံနဲ့ချုပ်ပြီးကြတာနိဗ္ဗာန်ဖြစ်သူရောက်သွားတာပဲငြင်းရတဲ့ဖြစ်သူရောက်ပါအဲ့ဒီငြင်းရတဲ့ဖြစ်ဟာလဲပဲခင်ဗျားတို့မဲရပြီးမှမြင်မယ်ပါပါဗျာတပည့်ကြောင်ဒါရင်ဗျာမမရတဲ့ပုဂ္ဂိုလ်များကဘယ်လိုမှန်းဆရမှာတုံးဆိုတဲ့အဓိပ္ပာယ်မေးခွန်းတာတခါတော့ဝင်လာပါပါဗျာဟုတ်လားပါပါမမရတဲ့ပုဂ္ဂိုလ်များကဘယ်လိုမှန်းဆပြီးအတဲ့အရမှာလူချင်းအောင်ဘယ်လိုမှန်းဆပြီးတပည့်တို့သိရမှာလဲလို့မေးတဲ့အခါကျတော့မိလင်နာမင်းကြီးကိုရှင်နာသိန်ကရှင်နာသိန်ကိုမိလင်နာမင်းကြီးကမေးလိုက်ရှင်ဗျာနိဗ္ဗာန်မရောက်သေးတဲ့ပုဂ္ဂိုလ်မင်းညာဘုညာမရသေးတဲ့ပုဂ္ဂိုလ်များလဲနိဗ္ဗာန်ကိုသိနိုင်မှာလားဟာတကားကြီးသိနိုင်ชาบีသိနိုင်ครับชาบีသိနိုင်တယ်လို့သူကဖြေလိုက်တယ်။ဒါရှင်းပါဗျာတဲ့နမနိဗ္ဗာန်သိချုပ်တယ်။ဆရာဥမာမယ်သုတ္တန်နိုင်မှာအနာကုပေါ့ဟုတ်လဲ။နာရုပါဝေလမောနာပေါ့။နာမပိရိဝရိထွက်မြေမြဖုံးဖုံးဗာရိစာဒီကနေ့ခမရဒီနာဘာဖြစ်ချင်တယ်လို့မေးလို့ရှိရင်ဘယ်နှဖြစ်တောက်ချင်အောင်ပါဗျာ။ဟောငကောအနာနော်။ဟုတ်ပါဗျာ။စိတ်ထဲကဘယ်နဲ့။တောက်ချင်အောင်ပါဗျာ။ရောက်ချင်တော့ကိုယ်တဲ့။ကဲ။နှစိဝါးစိဖြစ်စီလောကီစိဖြစ်စီခုပေါ်တဲ့စိဖြစ်စီပေါ့။အသနုတွေတက်ပြီးပျောက်သွား။ဘုရားနဲ့သဘောကျရဲ့လားလို့မေးတော့ဘယ်နှဖြစ်ဘောဇာတာဘယ်လိုကြောင့်ခမရသဘောကျတာလို့လို့မေးလို့ရှိရင်ပျောက်သွားလို့ပေါ့ဟမ်အနာဘယ်လိုပျောက်တာလို့မေးတော့မှာအနာပျောက်တော့အ
နာပြောက်သွားတယ်ဗျဒါဖြင့်အနာဘုတ်တုံးကလည်းဒီနေရာပဲအနာပြောက်တော့ဒီနေရာပဲဆိုတော့ဩခန္ဓာကိုယ်ကြီးကဒုက္ခသစ္စာအနာရင်းနဲ့ဒါယုံနံတွေဒုက္ခသစ္စာအနာတွေအကုန်ပြောက်သွားတော့ဟောတဲ့မရှိဘူးလားရှိမှာလားအနာပြောက်တဲ့နေရာရှိတယ်လို့မှန်ပါဗျာသဘောပါအနာပြောက်တဲ့နေရာရှိတယ်လို့မှန်ပါဗျာနိဗ္ဗာန်ရှိတယ်ဒါကထင်ရှားအောင်ပြောလိုက်တယ်မှန်ပါဗျာနာပေါက်တုံးကဘာဖြစ်ခြင်းသရောရောက်ပါဗျာခဲရှိကောင်းကောင်းနဲ့တွေ့တော့ပျောက်သွားတယ်ပျောက်သွားတယ်ရှိသလားမရှိဘူးလေရှိပါသေးတယ်ပျောက်သွားတယ်ရှိတာမှန်ပါဗျာအနာပြောက်ရှိတယ်မှန်ပါဗျာငကိုရှိတာကအနာပေါက်ရှိမှန်ပါဗျာနောက်ကြတော့အနာပြောက်အနာပြောက်ရှိနေအနာပေါက်ရှိဒီလိုကြွားပါတယ်ခန္ဓာကိုယ်ဒုက္ခသစ္စာဆိုတော့အနာလေဒုက္ခသစ္စာပျောက်သွားတော့ဒုက္ခသစ္စာဆိုတဲ့နိဗ္ဗာန်ရှိပါပါဒီနေရာပျောက်ပြီတော့ဒီနေရာမှာနာပေါက်ဒီနေရာမှာပျောက်ရှင်းမလားဒီနေရာမှာနာပေါက်ပျောက်တော့ဒါမင်းရှိမရှိရှိပါဗျာအဲ့ဒီတိုင်းနဲ့ခန္ဓာကိုယ်ကြီးဒုက္ခသစ္စာပျောက်သွားတယ်ဒုက္ခသစ္စာဒီနေရာတစ်ခါတော့ပေါ်ပေါက်ပါပါတော့ကြောင့်နိဗ္ဗာန်တခါကြီးဧကံရှိတယ်လို့မင်းဒီရှင်နာသင်္ကေရဟန္တာကဖြေတာပါပါဒါကစသည်တာပြောတာပါပါတကယ်သိကြံလို့ရှင်ခင်ဗျားတို့မက်သွားတော့မင်းညာရရင်ပြင်တဲ့နိဗ္ဗာန်မြင်ပြီပါပါသဘောကျရှင်းလို့မြင်တာနော်ပါပါတို့တော့ဒီလိုလိုအခုတော့ပြန်မနေကြမမြင်တော့ဘူးသူကြည့်နိုင်တယ်မှန်မြောင်းမရသေးလို့ပါပါသဘောပါပါပါသူကြည့်နိုင်တယ်မှန်မြောင်းရှိရဲ့ပါပါအဲဥစ္စေရတိတိရှင်းမလားရှင်းပါပါနိဗ္ဗာန်ရှိတယ်လားမရှိဘူးလားရှိပါပါရှိတယ်လို့ဆိုတော့သိကြသွားတော့ဒီနှလုံးကိုယနေ့သတ္တရာလည်းဆင်သွားပြီအုတ်ရှိတော်လည်းငကောကိုယ်ပိုင်ရှိနေတယ်လို့ဆင်သွားပြီအနော်အနာပြောက်ပြီဒီကလာအနာပေါက်နေတာအနာပြောက်သွားတယ်ရှိတာအနာပေါက်နေတော့လည်းအနာရှိတာပဲအနာပြောက်သွားတော့အနာမပေါက်တာရှိတာပဲသဘောပါကဲယနေ့ဒီရင်တော်ပါဘာ